မန္တလေးတိုင်းဒေသကြီးကျောက်ဆယ်ခရိုင်လူထုခြေပြုဘုရားဌာနတွင်ယနေ့နံနက်ပိုင်းကခရိုင်ပဝင်းကျင်ထိန်းသိမ်းရုပ်စီဌာနနှင့်ပူးပေါင်းပြီးလက်ရှိများအတွက်ရေချိုတန်းဇာတအကြောင်းအသိပညာပေးဆွေးနွေးပွဲတော်ရှိုးကျင်းပပြုလုပ်ခဲ့ကြောင်းသိရပါတယ်ရှင်။ဆွေးနွေးပွဲတွင်လက်ရှိများအဖြစ်အရေးပါဝင်မှုနှင့်ရေချိုရရှိနိုင်တဲ့အကြောင်းရင်းများမြေရောက်ရေးရဲ့အရေးပါပုံနှင့်ရေသုံးဆဲမှုများပြားလာတဲ့အကြောင်းရင်းနဲ့ရေချိုးပမာဏရောနယ်လာတဲ့အကြောင်းရင်းများကိုဆွေးနွေးခဲ့ပြီးရေတန်းဇာတများရောနယ်လာခြင်းကိုထိန်းသိမ်းရမည့်နည်းလမ်းများအကြောင်းကိုလည်းယခုဆွေးနွေးခဲ့ပါတယ်ရှင်။ဒါကြတာများယုံနေလာခြင်းကိုတင်းတင်းရမြင်နည်းလမ်းများကိုလည်းဆွေးနွေးပေးပါဦးမယ်။ဟုတ်ကဲ့ပါရှင်။ဒီအရေးချင်းမြင်များယုံနေလာမှုကိုဟန်တာရန်နည်းလမ်းမျိုးစုံနဲ့ဆောင်ရွက်နေတဲ့တစ်ချိန်တည်းမှာပဲရေသုံးဆဲမှုယုံနေစေရအတွက်ဆောင်ရွက်ခြင်းအဖြစ်နဲ့ရေချင်းမြစ်တွေကိုထိန်းသိမ်းပေးရရောက်ပါတယ်။မြန်မာနိုင်ငံမှာရှိတဲ့မြေချောင်းရေကန်ရေတံခွန်လေးနဲ့မြောက်ရေတန်းဇာတာများသာရှိပြီးတော့တနိုင်ငံလုံးမှာရှိတဲ့ရေပမာဏကဆိုရင်တစ်နှစ်လည်းမျက်နှာပြင်ရေအေကပေတန်းပေါင်း186ခန်းရှိပါတယ်။လူဦးရေစက်ရုံနဲ့လေယာဉ်လုပ်ငန်းတွေတိုးတက်များပြားလာပြီးတော့ရေလိုအပ်ချက်ရပြလာတဲ့အလျောက်ရေတင်ဇာတိတွေကိုစနစ်တကျစီမံဆောင်ရွက်ရတယ်လိုအပ်ပါတယ်။တောင်နဲ့ဒေသတွေမှာရှိတဲ့တစ်တော်တွေကိုထိန်းသိမ်းထားခြင်းဖြင့်လည်းရေတင်ဇာတာတွေကိုထိန်းသိမ်းရရောက်ပါတယ်။ဒီရေကောင်းရေတံများကဘာကြီးမှာတနည်းတကျရှားပါလာတဲ့တကြမို့လို့ရေကိုစနစ်တကျတောင်းဆွဲရေးရဆိုရင်အလုံးမဲ့အရေးကြီးပါတယ်။ဒီချက်ချင်းဆိုရင်ညရစီမှသာဒီရေရှားပါမှုကိုကြုံတွေ့ရပြီးတော့အခုခါမှာဆိုရင်တော့ဆောင်းရင်းမှာလည်းရေရှားပါမှုတွေဖြစ်ပေါ်နေပါတယ်။ဒီ2000ပြည့်နှစ်အစောပိုင်းကာလအထိဒီမြန်မာနိုင်ငံကအာရှပစိဖိတ်ဒေသမှာဆိုရင်ရေပြဿနာအကင်းဆုံးနိုင်ငံတစ်ခုဖြစ်ပါတယ်။ဒီကမ္ဘာနိုင်ငံ၏အနက်မြန်မာနိုင်ငံကဆိုရင်စတုထားမြောက်မြောက်ရေအချမ်းသာဆုံးနိုင်ငံတစ်ခုပဲဖြစ်ပါတယ်။မြန်မာနိုင်ငံမှာရေချောင်းများပေါ်များပြီးတော့ရေရှားပါမှုအနေနဲ့ဒီကြုံတွေ့နေရခြင်းအားဆိုရင်ရေကိုစီမံအုပ်ချုပ်မှုရေကိုကောင်းစွာစီမံအုပ်ချုပ်မှုမလုပ်နိုင်ခြင်းနဲ့မြေချောင်းများကိုစနစ်တကျထိန်းသိမ်းနိုင်မှုအားနည်းခြင်းတွေကြောင့်ပဲဖြစ်ပါတယ်ရှင်။တရှိများအတွက်ရေချိုးတန်းဇာတာနဲ့ပတ်သက်ပြီးဖြည့်ဆွက်ဆွေးနွေးကြတာရှိရင်ဆွေးနွေးပေးပါဦးမယ်။ဟုတ်ကဲ့ပါရှင်။ဒီရေရဲ့တန်ဖိုးကိုသိရှိကြပြီးတော့ရေကိုအလေးထားခြင်းဖြင့်ရေပြုံးတင်းမှုတွေ၊ရေဖြုံးတင်းမှုတွေညွန်လဲစေရေး၊မြို့ပြတွေမှာမြေရောက်ရေများအလုံးအကျုံထုတ်ယူမှုတွေကိုကန့်သက်ရေးအမိုင်းနှင်းဆွန့်ပစ်ရေများကိုစနစ်တကျနဲ့ပြန်လည်တန့်စင်ပြီးမှဆွန့်ပစ်ရေးတစ်ပင်တတော်များကိုတီချောင်ဆိုင်ပြိုရေးနဲ့ထိန်းသိမ်းကာကွယ်ခြင်းတွေမှာဆိုရင်ဒီသက်ဆိုင်ရာဌာနတွေနဲ့ပြည်သူများပူးပေါင်းပါဝင်ကြရန်တိုက်တွန်းအပ်ပါတယ်ရှင်။ကျောက်ဆယ်ခရိုင်ပြည်ဆက်ကပေးပို့တာဖြစ်ပါတယ်ရှင်။